အမြန်ဆုံးတွေ့ကျင်တယ်ဆိုလို့ကျမတို့ကလာခဲ့တာနော်ရှင်တဲ့ကိစ္စကတော့စဉ်းစားတော့မယ်ဟုတ်ပါတယ်စဉ်းစားတာကတော့ကောင်းပါတယ်ဒါပေမဲ့လေစဉ်းစားရင်းနဲ့အချိန်လွန်သွားပြန်ရင်လေဈေးပေါင်ကျိုးတယ်ဆိုတာရှိသေးတယ်အိမ်နာမှုဖျားတဲ့စေးမီရေစုပ်ထိုးဤသုံးမျိုးချက်မပိုင်နောင်ပြန်ခတ်တဲ့အမျိုးတဲ့အဲ့တော့စဉ်းစားနိုင်မှတန်ခါကြတာရှင်။အော်မငွေလိုက်တယ်။ဒီမှာကိုသိန်းတန်နဲ့ပြီးယူဘုံလေးနဲ့မမြောက်ရင်ကိုသစ္စာနဲ့မမျှစေကိုရင်အုံးနဲ့မြလို့ရှင်မွေးလွန်းနဲ့မင်းနန္ဒာလက်ရှင်တောင်နဲ့ဓာတုကလျာတုနဲ့မပွေနောင်မှမရော့တဲ့အချင်းမျိုးနဲ့ကျုပ်ကချစ်တာပါဗျ။ကျမတို့ကလည်းလင်းဆန်၍လင်းခွေးနဲ့ရဖြစ်မှာကိုကြောက်တာရှင်မရခင်ဖြာလို့လိတ်ထိတ်ပေါ်တင်ရပြီးတော့လေဖြာလို့ခင်းပြီးတော့ညှူးရင်ကြတာယောက်ျားတွေရဲ့တဘာဝရှင်ကျမတို့ကအားနဲ့မင်းမသားရည်လေအဲ့တော့ပွေးကွက်ကိုပေါင်တာဖုံးထားမထားကြည့်အောင်မတော့ကျုပ်ကစေးစရာပါဗျပဲတဲ့ပွေးခွက်ရှိရမှာဟိုကောင်ဘေးတင်ဆရာတော့မပြောတတ်ဘူးဒီကောင်နည်းနည်းညစ်ပတ်တယ်။ကိုရွက်လည်းမရှိပါဘူး။သေးကွက်လည်းမရှိပါဘူး။ချစ်သူရဲ့ဘားပြင်မှာချွေးလေးကွက်သွားရင်တော့တယူတရနဲ့ပုတ်ပေးစီဟုတ်ရှင်းစကားအစ်စ်နေကြော်သွားသလိုပဲဒီမှာကိုသွားချိုးရှင်းကိုကျမလက်ခံမဲ့သဘောရှိတယ်ဆိုပေမဲ့ကျမကျင်တဲ့လောက်တဲ့သဘောထားကြီးရှင်းစီရမှကျမအတည်ပြုမှာနော်ကျွန်တော်နဲ့မငွေတိုင်းနဲ့ပေါင်းဖက်လိုက်ရင်ကျွန်တော်တို့ရဲ့ချစ်ဆိုင်လေးကတကယ်ကိုရေခဲတိုက်လေးတစ်ခုဖြစ်သွားမှာပါဘယ်ရေခဲတိုက်ဟုတ်မို့လေရေခဲလိုအေးမြတဲ့ရေခဲဆိုင်လေးဖြစ်နေတော့မှာပဲလို့ပြောတာလူယူပြီးလို့ရှင်ကျမဦးစားပေးမှာလားလူလိုက်မှာလားပြောဦးစားလည်းပေးမယ်အလူလည်းလိုက်ပါမယ်ဗျာယောက်ျားကလေးနော်ခတိအရင်တော့ကဒီရွာရဲ့နာမည်ကမယား6ရွာတဲ့။ဘာဖြစ်လို့လဲဆိုတော့ဒီနေမှာအုပ်ချုပ်နေတဲ့နေသားကြီးကမယားတွေအများကြီးရှိတာပေါ့ကွာ။အဲ့တော့သူယူထားတဲ့မယားတွေထဲမှာကောင်းတဲ့မယားလည်းရှိသလိုဆိုးတဲ့မယားလည်းရှိတာပဲ။အဲ့တော့ဆိုးတဲ့မယားတွေကိုဒီရွာကိုပို့မယ်ဆိုပြီးတော့6တယ်လန့်နေပေါ့ကွာ။အဲ့တော့မဲစာကိုပို့တယ်လို့မျိုးပေါ့။ဒီရွာကလည်းရှိတဲ့ရွာသူရွာသားတွေကတော်တော်ဇေယိုက်ကြမ်းဆိုပဲသားရဲတရိษံဆိုတာလဲပေါ်မှာပေါ်အဲ့တော့နေသားကြီးရဲ့မယားတွေကဒီရွာကိုပို့မှာကြောက်တော့မရေကြောက်ရွာဆိုပြီးခေါ်ကြတော့တာဟေးအဲ့ဒီနောက်တော့ခေတ္တရလည်းပြောင်းအတိတ်ပဲတွေကလည်းအကောက်လွဲပြီးတော့သူတို့မယားတွေကြောက်တဲ့ဒီရွာကိုငါတို့ယောက်ျားတွေကမိန်းမကိုကြောက်တဲ့မရေကြောက်ရွာဖြစ်သွားရောဟေးအဲ့ဒီလိုပြင်းညတ်သွားရဓာတ်သက်ပါလို့ပဲပြောရမလားမသိပါဘူးကွာငါတို့အခုဒီရွာမှာလဲရှိသမျှယောက်ျားတွေအကုန်လုံးကမယားတွေအကုန်ကြောက်လိုက်ရတာကွာဘယ်နဲ့ပြောလို့တာပြောရတာဟေးအဲ့ဒီမှာငါလဲပါလေငါမိမငါနိုင်လုံးလို့ဟေးငါသူ့ကိုကြောက်ပြီးအိမ်ကနေဆင်းလာပြီးခုဖုံးเจ้าမှာငါကပ်ပြရလုံနေရတယ်အဲ့ဒါတော့သဘာဝမကျသေးပါဘူးကပ်ပြရကြီးတယောက်တလေဆိုထားပါတော့ရှိသမျှယောက်ျားတွေအကုန်လုံးကမိန်းမတွေအကုန်လုံးကိုကြောက်နေရတယ်ဆိုတာအကြောင်းတစ်ခုခုတော့ရှိမယ်နော်ကပ်ပြရကြီးရှိပြီလားကွာမင်းကလည်းဒီမိန်းမတွေကသူတို့တတ်အပ်တဲ့ပညာကိုတစ်ဖက်ကန်းခတ်အောင်ကိုတတ်ထားလို့ပေါ့ကွာမင်းတို့လည်းခက်လူငယ်တွေပဲတွေးကြည့်ကြပေါ့ကွာဟမ်ဒီပေါင်းကပ်ပြရရဲ့အဲ့ဒီတစ်ဖက်ကန်းခတ်တတ်တဲ့တဲမှာရွှေမိတို့ငွေလိုင်းတို့ပါလိုက်ပြောစမ်းပါဗျာရှိုးတော့မထားနဲ့နော်ဟုတ်တယ်နော်အေးပါကဲပါငါပြောပြပါမယ်ငါအမှန်တိုင်းပြောရမယ်ဆိုရင်တော့အဲ့ဒီရွှေမိတို့ငွေလိုင်းတို့ဆိုတာဒီရွာမှာအထက်မြတ်ဆုံးပဲကွာရွာမှာရှိတဲ့မိန်းမတွေအားလုံးကသူတို့နှစ်ယောက်ကိုဆရာတင်ထားရတာနော်အဲ့တော့မင်းတို့စဉ်းစားကြည့်ကြပေါ့ကွာအဲ့တော့မင်းတို့နှစ်ယောက်ကလည်းသူတို့နှစ်ယောက်ကိုချစ်တယ်ဆိုလို့ရှိရင်ချစ်လို့လည်းရတယ်အေးယူပြီးညားပြီဆိုလို့ကတော့ညားတဲ့နေ့ကစပြီးမရေเจ้าယာရုကိုတခါတည်းတန်းရပြီလို့ဒါမှတ်လိုက်တော့ဟေးဒီပုံစံတိုင်းဆိုရင်ဒါစိုးရင်ရင်မှတ်အဆင့်ကိုရောက်နေပြီဒီအတိုင်းသာဆက်သွားငါတို့မရေကြောက်ရွာကမရအောက်ရွာဖြစ်သွားတော့မယ်ခဏလေးမက်ရွှေမီနဲ့မက်ငွေလိုင်ကိုမိချိုအကျယ်လေးတစ်ခုလောက်ပေးခြင်းနဲ့သိလားအေးပြောပါဘာကြံလဲသူတို့တွေတခါတည်းနလန်မထွန်နိုင်အောင်လို့အမားတို့နှစ်ယောက်ကဘာလို့မလဲပြောသူတို့ယူလိုက်မကောင်းလားကောင်းလိုက်တာလီလီမကောင်းပါဘူးငါတို့ကဘာကိစ္စသူတို့ယူရမှာလေဒီလိုပါအမရဲ့ဒီရွာမှာလေသူတို့နှစ်ယောက်ကိုရှင်းနိုင်တာဆိုလို့အမားတို့နှစ်ယောက်ပဲရှိတာလေပြီးတော့သူတို့ကိုချိုးနိုင်တာလေအမားတို့နှစ်ယောက်ပဲငါတို့ကဘာကိုချိုးရမှာလဲဘာလို့လဲအမားတို့ကမှသူတို့နဲ့တကယ်လိုက်ဖက်တဲ့စင်နဲ့ကြားလင်းနဲ့မရားပဲအဲ့ဒါနဲ့ခုနနင်ပြောတဲ့ချိုးတဲ့ဟာနဲ့ဘာဆိုင်လို့တော့အမားတို့ကလေသူတို့ကိုယူပြီးတာနဲ့တက်
လုံးမထောင်နိုင်အောင်လို့အမားတို့နှစ်ယောက်ကဂုတ်ခွာစီးပြီးတော့အမိလန်ချိုးထားလိုက်ပေါ့ ဟုတ်တယ်ငါတို့ရဲ့မရေเจ้าရာကိုကေတင်နိုင်မဲ့ဆိုညီတို့နှစ်ယောက်ပဲရှိတာငါထောက်ခံတယ်ငါလည်းထောက်ခံတယ်အဲ့ဒီနှစ်ယောက်နဲ့လေညီတို့နှစ်ယောက်ကလေအသက်အရွယ်ရောအရွယ်အလုံးအားလုံးဖြစ်ဆိုင်တယ် ဒီမှာအရက်အလုံးဆိုဘယ်ကပါလားငါအရက်မောင်းဝဲကြောင်းပါလေ အလုံးအထည်အဲ့ဒါအဆိုင်မကွာဘူးလားအဲ့ဒါ ငါတော့လေအသက်ကလည်းကြီးပါပြီယောက်ျားရဲ့လူလည်းတိတ်ပြီးလိုချင်လာတယ်လည်းမရှိပါဘူးပြီးတော့ငါအတွက်လည်းတိတ်ပြီးမက်လောက်စရာမရှိဘူးလေဟုတ်ပါပြီအဲ့တော့ပါဖြစ်တယ်ဒါပေမဲ့ရရေးရွာရေးအတွက်ဆိုတော့လေဟိုချိုးစရာရှိအနာခံပြီးချိုးပေးရမှာပေါ့ ဟုတ်တယ်လေးပြောတာမှန်တယ်ဟိုငွေလန်ရလေလေလန်ချိုးစရာမီးမရှိရင်တောင်းမှရှိတဲ့ဟာကိုချုပ်ပြအောင်မှာဘာလို့ဘာချိုးမှာလဲဟိုဟာလေဟိုဂုတ်ချိုးပြမှာဒါကတော့တို့ရဲ့ကွာ နေရာမားနေပြီနေရာမားနေ အော်အေးဟုတ်တာလေ မင်းကြီး ဟာပုတ်ဘူးလေပုတ်ဘူးလေကျွန်တော်တို့စင်ကြမှာတော့ပဲပြီ ဒုက္ခပဲ မြို့သွားကြမလို့လားလို့ ဟုတ်တယ်ရှင်တို့အောင် ဟုတ်တယ်ကျွန်တော်လည်းမြို့သွားပြီလို့အပ်တာလေးသွားဝယ်မယ် ဘာတွေဝယ်မလို့လဲ ကျွန်တော်ကတော့ဂွန်းတုတ်တွေသွားဝယ်မယ် ဂုံးတို့ရှင်ဂုံးတို့သုံးတယ် ဟောသုံးပါလေ ဘယ်နေရာမှာသုံးတာလဲတောင်းမှမလာနဲ့ အမဟုတ်ဘူးလေကျွန်တော်ဆေးစရာဆိုတော့ကျွန်တော်ဆေးကမှာသုံးဖို့ဂွန်းတုတ်ကလေးတွေပတ်တီးလေးတွေအဲ့မြို့တက်ဝယ်မယ်လို့အဲ့ဒါပြောတာ ရှင်းအောင်ပြောလန့်အောင်လန့်ပါလေပြပြဆိုသွားမယ်လေ မလာသေးဘူးလားရှင်ကြီးဟမ်မလာသေးဘူးလား ဘာကိစ္စချက်ရပါလဲကားမမီလို့ပြန်ရှောက်လာပါလေဆိုမှရက်ခိုင်းနေဖက်ဖက်ဖက် နေလေးဟိုသူတို့တာမန်လူတွေမဟုတ်ဘူးလို့မျက်နှာဖုံးစွတ်တင်နေ ဩသူတို့ရုပ်တွေအကြီးတန်လို့အုပ်ထားတာနေမှာပေါ့လေ ငါတို့မျိုးအကြည့်တယ်ချွတ်ပြ မချွတ်ဒီတိုင်းကိုလေဒီတိုင်းတော့ မချောက်မချောက်လေမချောက် လေသူတို့ကမလဲတားနေနေ အဲဒါသူတို့ကသူတို့မျက်ခုတ်ဖို့တော့မှမသိတာ ဘာပဲဖြစ်ဖြစ်ဟဲ့အောင်နေမင်းတို့တွေဓားတွေကမျက်ခုတ်ခုတ်ကိုင်းခုတ်ခုတ်နော်တို့ရွာသူတွေကိုမထိနဲ့ငါတို့အသက်နဲ့လဲပြီးကာဝယ်တော့မင်းတို့ကဘာအောင်မေးနေလဲဟမ် ဟုတ်တယ်ငွေနေတူလာစာကြည့်တမင်တော့မဆိုးစရာကိုတော့မပဲနေကိုတော့မပဲနေ မင်းချိုးတော့ဘယ်လိုအကောလဲကြောက်လိုက်ငါ့ကိုအကောလိုက်စမ်းပါလေအကောလေဘောက်တောင်းပါရဲ့ထောက်တော့ပြပလိုက်မယ်ဒီတော့ဘာလို့လဲနားတော့ ရှင်းရဲ့အချိန်မရှိဘူးချတယ်ချကွာဟဲ့မင်းလာမလုံးနဲ့ချက်မင်းကလေးလို့ကြာဟဲ့မင်းကမ်းပါလေရေမီကိုတော့မှာကမ်းအာ အော်လက်တီးကပြင်းလိုက်แล้วကွာနည်းရှော့ဦးကွာ ဟာရေရ နေကြပြီမင်းကြောက်သွားပြီကြောက်ပြလိုက်ကြရအောင်လီလာသေးတယ်ဟဲ့တော့ကြည့်ကြပါငါတို့ကောက်ပြီးမဲ့လူလေးတဲ့ချက်အမလီပို့လို့ပလက်ကိုလမ်းလို့ကန်ကောင်းလို့ရေလို့ပါနောက်မှနာနဲ့ငါတို့ကဒီနေ့မြို့တော့ပဲကားလည်းမမီတော့ဘူးထားတယ်သူတို့တွေကိုငါတို့လည်းမရွာကိုအမြဲတမ်းရွာလူတွေတက်လာဟိုမှာဟုတ်တယ်ဒီမှာရမယ်ဟဲ့ကောက်ငါတို့ကိုကာကွယ်ပေးအောင်တဲ့လာလာ ဟဲ့လူတွေတော့ဘာဖြစ်လဲဟဲ့လူတွေလူတွေနေလာဟဲ့လူတွေခဏမောင်ဗျာဘာဖြစ်လာတော့ဘာဖြစ်လာတော့ မင်းတို့ဘယ်လိုဖြစ်လာကြလဲ ဘယ်လိုလာကြလဲ ဘယ်လိုပြရမှာလဲဟိုလူ၃ယောက်လေကျွန်တော်တို့ရဲ့မျက်နှာဖုံးတွေကိုကျွတ်ပြီးတော့ဓားတွေကိုလှုပ်ပြီးတော့ကျွန်တော်တို့ရိုက်နှက်ပြီးထားခဲ့တာ ဒါဆိုခုနမင်းတို့မဟုတ်ဘော ဘာပြောဖို့မလဲအဲ့ဒါဓမြအစ်စ်တွေဘောလောက်ပါဘောငါ့ကိုလှုပ်သွားတယ်ငါ့ကိုလှုပ်သွားတယ် မင်းတို့ဘာဖြစ်လို့ခံလဲရတာလဲသိလား ဘာဖြစ်လို့ အေးသားကောင်ကိုချိန်မယ်ဆိုလို့ရှိရင်ဒူးထောက်ပြီးတော့တိတ်တယ်ချိန်ရတယ်အေးမိမကလည်းဒီတိုင်းပဲချိန်မယ်ဆိုလို့ရှိရင်ဒူးထောက်ပြီးတော့တိတ်တယ်ချိန်ရတယ်ဗျ မိမကိုချိန်ဒူးထောက်ချိန်ရတယ် ဟုတ်တယ် ကျန်တဲ့လူတွေအတွက်တော့ဖြစ်ရင်ဖြစ်နိုင်တယ်နော်ကျုံမိမဘုံစုံမအတွက်တော့ဖြစ်နိုင်မှာမဟုတ်ဘူးသူကနဲတိုင်းမဟုတ်ဘူး အားရဆိုပြစ်မလွယ်လေကွာမင်းအသေးချာပေါ့မှန်တာဗောကွာဟုတ်တယ်မလားဟေးအာဟေ့ရောငါအကောင်းပြောနေတာနော်မင်းငါလာပြီးတော့အဲ့လိုကိုယ့်ကားတွေမပြောနဲ့မဲအရေးအကြီးဆုံးကလေ
အဲ့ဒီကောင်မလေးတွေအညာကိုကင်နိုင်ဖို့ပဲဒါပဲ အညာတော့ပါရခံမှာပေါ့ဗျာ လို့ပြီးကပ်ပြီးရရတော့ ငါပြောနေတာကအဲ့ဒီကောင်မလေးတွေကိုအုပ်ချုပ်တဲ့မိန်းမရဲ့အညာကိုကင်ရမယ်ဒါကိုပြောတာ အဲ့ဒါဆိုရင် ဟုတ်ပြီနော်အဲ့တော့မင်းတို့ကလည်းကောင်မလေးတို့သဘောကျနေမလားအေးအဲ့တော့တစ်ချက်ခုတ်နှစ်ချက်ပြမင်းတို့လည်းအဆင်ပြေမရေချောင်းရွာလည်းအဆင်ပြေကဲဘယ်နဲ့လဲဟုတ်တာပဲဗျာ ဟာနားလာ ဟာဒီမှာမင်းခိုင်းတာတော့ဘုရားဘာနဲ့လူနေတယ်လေကွာ အဲ့ဒါပြီးလာခဲ့အောင်လို့ပြောတာ ဟာတက်တာကဲဘာကိစ္စလဲပြော မရှုပ်ကျမမေးစရာရှိလို့ ဘာမိမလဲ ရှင်ဘယ်ရွယ်ကမိမယူတာလဲ ။အော်မင်းနဲ့ငါနဲ့ညားတာလား ဟုတ်တယ် ဟိုမင်းကလေကိုခရဲတဲ့ကျမမင်းနီနဲ့လို့ပါတဲ့ကျမကိုခိုးပါတဲ့အဲ့ဒီကမင်းနဲ့ညားတာ ရှင်ပေါက်ကြတယ်ပြောမနေနဲ့ရှင်အသက်ဘယ်ရွယ်မှာမိမယူတာလဲလို့မေးတာ ။ဟာဘာရှိဦးမလဲကွာမင်းငါအသက်က35လောက်ရှိမှာပေါ့ ကျမရောဘယ်ရွယ်လဲ ။မင်းက16နှစ်နဲ့9ရက်ဟိုရွာတွေကတော့ပြောကြသေးတယ်။အဲ့ကော်မတီတော်တဲ့အပြူဖြစ်တယ်မှမကြလို့တဲ့နန့်တာတဲ့လီလိုချင်းတယ်ပြောတာ ရှင်ပေါက်ကြတယ်ပြောမနေနဲ့မေးတာပဲဖြေစမ်းပါ ။အေးပါလေ အဲ့ဒါနဲ့တော့မှရှင်တာဝန်မကြည့်သေးဘူးနော် ။တောင်း ဟုတ်တယ် ဟာမင်းကမင်းနဲ့ညားတွေကကွာထိုင်ဆိုထိုင်တယ်ထဆိုထားတယ်အိတ်ဆိုအိတ်တယ်မင်းခိုင်းတယ်မှလည်းအကုန်လုပ်ပေးနေတယ်ယောက်ျားကွာဘာတောင်းမကြည့်တာလဲ အဲ့ဒါပြောတာမဟုတ်ဘူး ဟုတ်တယ် မိဘဝတရားတာဝန်မကြည့်သေးဘူးလို့ပြောတာ ဟမ်ဘာလဲပြီးပါဦးတရား ရှင်သမီးငွေလိုက်နဲ့ရှင်ခဲမရွှေ မင်းနဲ့ငါနဲ့ညားတာလား ဟုတ်တယ် ဟိုမင်းကလေကိုခရဲတဲ့ကျမမင်းနီနဲ့လို့ပါတဲ့ကျမကိုခိုးပါတဲ့အဲ့ဒီကမင်းနဲ့ညားတာ ရှင်ပေါက်ကြတယ်ပြောမနေနဲ့ရှင်အသက်ဘယ်ရွယ်မှာမိမယူတာလဲလို့မေးတာ ဟာဘာရှိဦးမလဲကွာမင်းငါအသက်က35လောက်ရှိမှာပေါ့ ကျမရောဘယ်ရွယ်လဲ မင်းက16နှစ်နဲ့9ရက်ဟိုရွာတွေကတော့ပြောကြသေးတယ်အဲ့ကော်မတီတော်တဲ့အပြူဖြစ်တယ်မှမကြလို့တဲ့နန့်တာတဲ့လီလိုချင်းတယ်ပြောတာ ရှင်ပေါက်ကြတယ်ပြောမနေနဲ့မေးတာပဲဖြေစမ်းပါ အေးပါလေ အဲ့ဒါနဲ့တော့မှရှင်တာဝန်မကြည့်သေးဘူးနော် တောင်း ဟုတ်တယ် ဟာမင်းကမင်းနဲ့ညားတွေကကွာထိုင်ဆိုထိုင်တယ်ထဆိုထားတယ်အိတ်ဆိုအိတ်တယ်မင်းခိုင်းတယ်မှလည်းအကုန်လုပ်ပေးနေတယ်ယောက်ျားကွာဘာတောင်းမကြည့်တာလဲ အဲ့ဒါပြောတာမဟုတ်ဘူး ဟုတ်တယ် မိဘဝတရားတာဝန်မကြည့်သေးဘူးလို့ပြောတာ ဟမ်ဘာလဲပြီးပါဦးတရား ရှင်သမီးငွေလိုက်နဲ့ရှင်ခဲမရွှေမိအသက်ဘယ်လောက်ရှိပြီလဲ ဩမတ်ပုတ်တင်နေကြည့်ပြီးတာပေါ့ကွာမင်း ဩကိုသမီးအသက်ကိုတော့မသိဘူးလား အေးငါသမီးတက်ကလုံးလုံးရှိ30ကျော်ပေါ့ဟိုမင်းညမနဲ့လုံးလုံးရှိ30ခုပေါ့ကွာအဲ့ဒါဘာဖြစ်လို့လဲ ကျမတောင်18နှစ်နဲ့လင်းယူရင်သူတို့လည်းလင်းယူချင်းရှာမှာပေါ့ ဩမင်းကလည်းသူတို့ကိုရွာထဲကကြိုက်မဲ့လူမှမရှိတာ ဟမ် အမဟုတ်ဘူးလေဟိုသူတို့ကရွာထဲမှာကြိုက်မဲ့လူမတွေ့ဘူးလို့ဒါပြောတာ ဩအဲ့ဒါဆိုလဲရှင်ရှာပြီးပေးစားမှာပေါ့ရှင်ကဖအေးလုံနေပြီဘာလုံတာလဲ ဩငါရှာပေးရမှာ ဟုတ်တယ် ဟုတ်တယ်နတ်ပြာဆိုလို့ရှိရင်လည်းငါမောင်းထုမယ်ကျွန်တော်ခင်မနဲ့ကျွန်တော်သမီးကိုလိုချင်တဲ့လူများစရေးပဲပြီးတန်းစီတော်မူကြပါခင်ဗျာဒူဒူဟဲ့ ရှင်ကျမကိုရွဲ့တာလား မရွက်ပါဘူးဒီတိုင်းမှာပဲ အဲ့ဒါဆိုရင်ကျမပြောတာသေချာနားထောင် အင်း ကျမလေစီးဆရာသားချုံနဲ့ဘေးရင်ဆရာရှင်ကြီးကိုမျက်စိကျနေ ဘယ်နဲ့အမလေးကတက်ကြည့်တော်လို့လားငါမစွမ်းတော့ဘူးလားမေဇာရဲ့အမလေးအခုတော့ငါ့ကိုပြစ်ပြီးတော့သူတို့နဲ့မယူမဲ့ပေါ့ရေးဆိုင်တာအမ ကို လေး ခါဘာတွေပြောနေတာလဲကျမမျက်စိကျတယ်ဆိုတာကျမသမီးနဲ့ကျမညီမအတွက်ကိုသူတို့သဘောကျတယ်လို့ပြောနေတာ မင်းယူမှာမဟုတ်ဘူးလား အယူစရာလား မလေးတော့ပါသေးရဲ့ကွာမင်းမယူဆိုတော့မင်းသဘောမင်းသဘော ဦးကဦးက လူလေး ဦးကကျွန်တော်ပါဟာရှိသားပဲ အော်ဝင်းနိုင် ဟုတ်ကဲ့ အေးဆရာတော်ကပါပါတယ်လို့လေ ဟိုဆရာတော်ကခိုင်းတာရလည်းမဟုတ်ပါဘူးဗျာကိစ္စရှိလို့ဒီကိုပဲတက်တက်လာခဲ့တာ ဘာကိစ္စလဲ ကျွန်တော်မိမလာတောင်းတာ ဟဲ့မိမလာတော့တာဟုတ်ကဲ့မဆာအမလေးလုံးလိုက်ပြီးလောက်ထားလိုက်ပြပြီဒီမှာမိမလာတောင်းနေပြပြီ ဟိုချိုးတောင်သိနေတာပဲ သူပြောတာ ဟုတ်လားအဆင်ပြေပါ ဘာ ရော လဲဘာလဲဘာပြောနေရလဲဒီကောင်ရှင်ကဘယ်သူ့ကိုလာတောင်းတာလဲ ဟုတ်ရဟိုခမည်းသမီးနဲ့ခမည်းခင်မကိုလာတောင်းတာလေ ရှင်က ဟုတ်ကဲ့ ကျမသမီးနဲ့ကျမညီမကို ဟုတ်တယ် နှစ်ယောက်စလုံး ဟုတ်ပါဗျာ အမလေးရှင်ဘလို့လူလဲ ဟမ် ဖုန်ကြီးเจ้าမှာကတ်နေတဲ့လူကများကျမသမီးနဲ့ကျမညီမကိုတောင်းရဲတယ် ဟာဘုံလွဲနေပြီလွဲနေပြီအမလေးမိမလာတောင်းတယ်ဆိုတော့ကျုပ်တွေတောင်းနေတာမဟုတ်ဘူးဘိတ်နေ အဲ့ စီ ဆိုဘယ်သူ့နဲ့တောင်းတာလဲ အေးအဲ့ဒါပြောပြမယ်ကျုပ်ကပြောခြင်းစောလောကြီးသွားလို့ဗျို့ဒီလိုဆရာတော်ကမိတ်လိုက်တယ်ဆရာတော်ကအခုဆေးဆရာသားချိုးနဲ့ဘေးရင်ဆရာရှင်ကြီးတို့ကသူ့တူတွေလေဗျာဇာရိတာလည်းအမတန်ကောင်းမွန်တော့ဒီရွာကလည်းရက်ဆွေရမျိုးတွေဖြစ်နေတာဆိုတော့ခမည်းသမီးနဲ့ခမည်းတူမဟုတ်သူ့တူနှစ်ယောက်နဲ့နည်းနည်းကမ်းလန်းကျင်တယ်ဆိုတဲ့သဘောကိုကျုပ်ကိုပြောခိုင်းလိုက်တာခမည်းတို့သဘောဘယ်လိုလဲ
ရွှေမီးနဲ့ငွေလဲကိုနိုးနဲ့တောင်မစင်သေးဘူးလို့ထင်းနေတာ နို့တောင်သက်နေပြီဒါဆိုယောက်ျားရပြီးပြီဗော ကလေးလေးအဟွာဦးငွေတာ ပြုံမှတ်နေတာ ဘာလို့လဲမလီကျမသမီးနဲ့ကျမညီမအပြိုစစ်စစ်တယ်ရှင် မသိဘူးခုနပြောတာဟို ငယ်သေးတယ်အပြိုလို့ပြောတာကွာမင်းကလေ အဲ့လိုပြောတာလားကြုံနာတဲ့နို့သက်နေတယ်ဆိုလား ပုတ်တက်ကြတတ်တယ်ဟောဒီတော့မဟုတ်ကွာမင်းတို့ဆေးဆရာနဲ့ဘေဒင်ဆရာတိတ်မစုံတော့ပါဘူးကွာ အေးပေါ်လေးဒါကတော့ခင်ဗျားတို့သဘောပဲပေါ့နော်ဟောဒါတဲ့ဥကဟိုစကားမဆက်ပြောအောင်မယ်အခုရွေးကောက်ပွဲကလည်းခင်ဗျာနီးလာပြီနော် အေးဟုတ်တယ်ကွာ အေးအခုဒီနေ့ဆိုလို့ရှိရင်စင်မြိုင်က2ယောက်တောင်ဖြစ်နေတယ်နော်ဥက အဲ့ဒါကြောင့်ငါစိတ်ညစ်နေတာပေါ့ကွာ စိတ်ညစ်မယ်ဆိုရင်လေညစ်တင်တယ်ဥခရဲ့အခုကျုပ်တို့ရွာမှာဘလို့ဖြစ်နေလဲဆိုတော့ရွာမှာရှိတဲ့ယောက်ျားသားတွေအားလုံးကအဲ့ဒီဆေးဆရာတာချိုးနဲ့ဘေးဒင်းဆရာရှင်ကြီးတို့ရဲ့လက်အောက်မှာရောက်နေတာဟာဥခဥသာလူကြားတဲ့ဥခကိုမဲပေးမှာနော်ခမ ्या ကိုမဲထဲပေးမှာလို့သာပြောတာလေတကယ်တမ်းဒီဆေးဆရာနဲ့ဘေးဒင်းဆရာကဥဆောင်ပြီးတော့တခြားကိုများမဲဆွဲပြီးမဲထဲခိုင်းလိုက်လို့ရှင်ဥခသွားပြီကဲဘယ်နဲ့လုံးလဲအဲ့ကြနော်ဒါစဉ်းစားမယ်စဉ်းစားမယ် ဟိုမဲဆန်စဉ်းစားဦးလေကွာမင်းကလေ ဩမဲထက်ခိုင်းမှုကိစ္စတော့ဆွဲရမှာပေါ့ မဲကိစ္စမဟုတ်ဘူးတားရင်သမီးရဲ့ကိစ္စကိုပြောနေတာ ဟုတ်တာပေါ့ အဲ့ဒါဆိုလေကျမရွှေမီးနဲ့ငွေလဲကိုနားချရတော့မှာပေါ့ကပ်ပြက်ရဲ့ဒီလိုလုပ်ပါလားဆရာတော်ပြန်လျှောက်ပေးပါကျမတို့အကြောင်းပြန်ပါမယ်လို့ ဟောရပါတယ်ဒါသားရေးသမီးရေးပဲအေးစေးစေးစဉ်းစားရွေးကောက်ပွဲပြီးမှအဖြေပေးလေရတယ်အဲ့ဒါကြီးမကြတော့ကပ်ပြက်ရဲ့ဆရာတော်တခါတည်းလျှောက်လိုက်ပါဆရာတော်ဖြစ်စေခြင်းတဲ့အတိုင်းဖြစ်ရပါစေမယ်လို့ ဝမ်းသာကြောင်ရ နော်ဟုတ်ခါ မင်း